ပါလီစဘာဒီကနေ့စက်တင်ဘာလ6ရက်နေ့နော်ရီဂျီအာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခန်ကတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးတော့မယ့်သတင်းတွေကတော့ရခိုင်ပြည်နယ်အထက်မှခီးသွွားပြည်သူတွေကိုစစ်ဆေးဓာတ်တွေကိုအရင်ကထက်ပိုပြီးတင်းနစ်ကြက်ကြက်လှုပ်ဆောင်လာနေတဲ့ဆိုတဲ့သတင်း။မြေပုံမြို့နယ်စိတ်တရားရွာကလူငယ်နှစ်ယောက်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအေးအေးတန်တရားနဲ့ကွာမြို့တောင်ရှောင်းစစ်စီရေးကိမ်းမှာဖမ်းဆီးလိုက်တဲ့ဆိုတဲ့သတင်း။ကြောက်ဖြူမျိုးမတေးကျုံမှာဆိတ်ကက်ထားတဲ့ရေနံတင်သင်္ဘောတွေကိုမြို့နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကစိတ်ဆင်းနေတဲ့ဆိုတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်အထက်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခီးသွွားပြည်သူတွေကိုစစ်ဆေးရာတွေအရင်ကထက်ပိုပြီးတင်းကျပ်လာနေတယ်လို့သိရပါတယ်။စစ်တွေရန်ကုန်ကားလန်တလျှောက်ကကြောက်တန်းဂိတ်ကြောက်တော်တမဂိတ်အပါအဝင်စစ်ဆေးရေးဂိတ်တစ်စေကျော်နဲ့အန်းတောင်ကုတ်ကားလန်ကစစ်ဆေးရေးဂိတ်တွေမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကအခုလိုစစ်စီရေးတွေတင်းကျပ်နေတာဖြစ်ပါတယ်။ကြောက်တာကိမှဆိုင်ပါတယ်။စိတ်ဖိပါမလဲဘိုင်မဘုံလင်ပါလား၊စီဒီပါလား၊တာမျက်စိဝါဒီပါလားအဲဘိုင်မှာ။စိတ်တကအထမှာဆိုတော့ကြောက်တာကိမှအဲဘိုင်စိတ်ဖာဒီပါဒီပါကေတာမျက်စိဝါဒီပါဒီပါလားအဲဘိုင်ဖိုင်လနဲ့ဆိုင်ပါတယ်။စစ်တွေကနေမြအုပ်ဖို့သွားတဲ့ခရီးသည်တင်ကားတွေကိုလည်းအခုရက်ပိုင်းမှာစစ်စီးဓာတ်တွေတင်းကျပ်နေတယ်လို့ရေမောင်းတယောက်ကပြောပါတယ်။ခရီးသွားပြည်သူတွေကိုမှတ်ပုံတင်ပါလား၊ဘေးကိုသွားတာလဲ၊ဘေးကနေလာတာလဲတောင်မြစ်ထားတဲ့ဆေးဝါးတွေပါလာဆိုပြီးစစ်စင်းမင်းမျက်နှာမျိုးတွေလုံနေတာဖြစ်တယ်လို့ခီးသည်တွေကပြောဆိုကြပါရယ်မလိုလားဘဲနဲ့အချိန်ကြာကြီးစစ်စင်းနေတာတွေကြောင့်ခီးသည်တွေဟာစိတ်အနှောက်အယှက်ဖြစ်နေရတယ်လို့သိရပါရယ်ဆေးဝါးတည်ယူခွင့်နဲ့အိဆောက်ပရိဘောကပစ္စည်းတွေကိုတည်ယူရမှာလဲနေလုံဝန်ကြီးလက်မှတ်ပါမှာပဲတည်ယူခွင့်ရနေကြစေဖြစ်တယ်လို့လည်းပြောကြပါရယ်ရခိုင်မှာ2018ခုနှစ်စက်တင်ဘာရခိုင်တော်အေအေတို့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့အချိန်ကစပြီးလက်ရှိအချိန်အထိရခိုင်ပြည်သူတွေဟာလူအခွင့်အရေးရှိုးဖောက်ခံနေကြရတယ်လို့လူအခွင့်အရေးလှုပ်ရှားသူတွေကထောက်ပြပြောဆိုကြပါရရှင်ရေပုံမြို့နယ်စိတ်တရားရွာကအသက်19နှစ်အရွယ်လူငယ်နှစ်ယောက်တို့ဟာရခိုင်တတော်အေအေဆိုတဲ့တန်တရားနဲ့ကွာမြို့နယ်တောင်ရှောင်းစစ်စီရေးကိမ်းမှာအဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်ပြီးခဲ့တဲ့ဩဂတ်လ29ရက်နေ့ကရန်ကုန်ကိုသွားမဲ့ခီးသည့်တင်ကားတစ်စီးနဲ့လိုက်ပါလာရင်းကနေညစီနာရီခွဲလောက်ကကွာမြို့တောင်ရှောင်းစစ်စီရေးကိမ်းမှာဖမ်းဆီးခံလိုက်ရတာဖြစ်ပါတယ်တပတ်ကြာလာတဲ့အချိန်အထိအဆက်အသွယ်တစုံတရာမရရှိသေးဘူးလို့မိသားစုဝင်တွေကပြောပါရယ်စစ်တွေရန်ကုန်ကားလန်းနဲ့တောင်ကုန်းရန်ကုန်ကားလန်းတလျှောက်တို့မှာစစ်ကောင်စီတပ်ကအခုကာလအတွင်းစစ်စီရေးဂိတ်ပေါင်းများစွာကိုတိုးရှင်းရှာထားတယ်လို့သိရပါရယ်ကြောက်ဖြူမျိုးမတေးကျုံမှာဆိတ်ကက်ထားတဲ့ရေနံတင်သင်္ဘောတွေကိုမြို့နယ်ပတ်ဝန်းကျင်ထိန်းသိမ်းရေးဦးစီးဌာနကဦးဆောင်ပြီးတော့ဌာနဆိုင်ရာတွေနဲ့ပူးပေါင်းစစ်ဆေးနေတယ်လို့သိရပါရယ်ပြီးခဲ့တဲ့ဩဂတ်လ20ရက်နေ့ကဘော့ချစ်လူရဂျီဝိုင်းထရက်ကာသင်္ဘောတွေကိုလာရောက်စစ်ဆေးခဲ့တယ်လို့သိရပါတယ်။အဲဒီစစ်ဆေးချက်တွေကိုအသေးစိတ်ထုတ်ပြန်ထားတာမျိုးမရှိသေးဘူးလို့တဘောဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူတွေကထောက်ပြပြောဆိုကြပါတယ်။ရင်းနှံတင်သင်္ဘောတွေကိုစစ်ဆေးရမှာသင်္ဘောတွေရဲ့ရင်းနှံအညစ်အကြေးစုပြင်မှုမဒေးကျုံရင်းနှံတူလောက်ကန်တွေကနေအညစ်အကြေးတန့်စင်မှုသင်္ဘောသွားရလမ်းကြောင်းတစ်လျှောက်ကဂေဟာစနစ်ပျက်စီးနိုင်မှုဒေသနေလူသားအရင်းအမြစ်တို့ရဲ့အသက်မွေးဝန်းကျောင်းထိခိုက်မှုတို့ကိုအသေးစိတ်စစ်ဆေးပြီးတော့အများပြည်သူတွေသိရှိနိုင်ဖို့အတွက်စစ်ကောင်စီကထုတ်ပြန်ပေးဖို့ကိုလည်းဒေသခံတွေကလိုလားနေကြပါရယ် RN နဲ့ Africa တိုက်ကရေနံစိမ်းတွေကိုမဒေးကျွန်းပေါ်ကရေနံစိမ်းတို့လောင်ကကနေတဆင့်ရေအောက်ပိုင်လိုင်းကနေတရုတ်နိုင်ငံစီကိုလွန်ခဲ့တဲ့2016ခုနှစ်ကစပြီးတင်ပို့နေခဲ့တာပါလက်ရှိမှာရေနံတင်သင်္ဘောတွေစိတ်ကမ်းမှစိတ်ကက်တဲ့အချိန်မှာရေလုံသားတွေအနေနဲ့တန်စစ်မြစ်အထင်းမှာငါဖက်လို့တောင်မရတော့ဘူးလို့သိရပါရယ်ကြောက်ဖြူမျိုးနဲ့မဒေးကျွန်းမှာရှိတဲ့ရေနံအတင်းအရှာစိတ်ကမ်းကိုတန်ရှိန်၃သိန်းဆက်နဲ့ရေနံတင်သင်္ဘောကြီးတွေစိတ်ကပ်ဖို့အတွက်အကောက်ခွန်ဦးစီးဌာနကလွန်ခဲ့တဲ့2015ခုနှစ်ဇန်နဝါရီလ1ရက်နေ့မှာရေနံတင်စိတ်ကပ်အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရန်ကုန်တိုင်းမြောက်ဥက္ကလာပေါင်းမြို့နယ်ခေမာတီလမ်းပေါ်ကမြို့နယ်အထွေထွေအုပ်ချုပ်ရေးမှုရုံးနဲ့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးရုံးတို့ဟာစက်တင်ဘာလ5ရက်နေ့မနေ့ကညနေပိုင်းမှာပုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခံခဲ့ရပြီးမိုင်းပါထပ်မံပောက်ကွေးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းရှတက်ဆွဲထားတဲ့အဲ့ဒီရုံးတွေအထက်ကိုမနေ့ကည9နာရီအချိန်လောက်ကမြောက်ကလာပါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ခွေနှစ်ကလက်ပစ်ပုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့နောက်ဥက္ကလာပါ information ကဖော်ပြထားပါတယ်။လက်ပစ်ပုံးတွေနဲ့တိုက်ခိုက်ခဲ့ပြီးတဲ့နောက်အဲ့ဒီရုံးဝင်အထက်မှာရှင်းလင်းရေးလုပ်နေစဉ်မိုင်းပါထပ်မံပောက်ကွေးခဲ့တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်။အခင်းဖြစ်ပြီးတဲ့နောက်အနီးအနားကလမ်းတွေကိုပါပိတ်ဆို့ထားပြီးလမ်းသွားလမ်းလာတွေကိုစစ်ကောင်စီတပ်သားတွေကခေါ်ယူစစ်ဆေးတဲ့အပြင်မတင်ကားတဲ့လူတွေကိုရိုက်နှက်ထိုးကြိုက်ခဲ့ကြတယ်လို့ဒေသခံတွေကပြောပါရယ်
အခင်းဖြစ်ပွားခဲ့တဲ့မြို့နေထွေအိုယုံကြံ့ခိုင်ဖွံ့ဖြိုးရေးယုံတို့နဲ့အနီးအနားတဝိုက်မှာလျှက်စင်မီတာယုံမြို့နေခမ်းမနဲ့စစ်တပ်ကတို့နှင့်စားတဲ့အဆောက်အဦတွေမှာစစ်ကောင်စီတပ်ကအခြေချတပ်ဆွဲထားကြတာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့ကလည်းကရင်ပြည်နယ်မြဝတီမြို့မှာရှိတဲ့ခရိုင်အထွေထွေအုပ်ချုပ်ရေးမှုယုံပေါ်ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA Cobra စစ်ကြောင်းတို့နဲ့အတူ Federal Wing Drone တပ်ဖွဲ့တို့က Drone နဲ့ပုံလေလုံးကြေးချခဲ့ပါတယ်။အဲဒီဖြစ်စဉ်ကြောင့် Kalara 25ရာယီတရင်မုံဒူးပုံမုံကြီးအောင်ကျော်မင်းမြဝတီခရိုင်အုပ်ချုပ်ရေးမှုဦးစိုးတင်တို့အပါအဝင်9ယောက်တည်ဆုံးပြီးတော့17ယောက်တန်ရာအပြင်ထံရရှိခဲ့ကြတယ်လို့သိရပါတယ်ရှင်။မြကိုရီးယားခေါင်းဆောင်ကင်ဂျွန်အွန်ဟာအခုလအထက်မှာပဲရုရှားသမ္မတပူတင်နဲ့တွေ့ဆုံဆွေးနွေးဖို့အတွက်ရုရှားနိုင်ငံကိုသွားရောက်မယ်လို့သိရပါတယ်။ယူကရိန်းစစ်ပွဲမှာရုရှားကလိုအပ်နေတဲ့စစ်လက်နက်ပစ္စည်းတွေကိုမြကိုရီးယားကထောက်ပံ့ပေးရေးကိစ္စဆွေးနွေးကြဖို့ရှိတယ်လို့အမေရိကန်အရာရှိတယောက်ကပြောတာကိုအခြေခံပြီး CBS သတင်းဌာနကကြေညာခဲ့ပါတယ်။ကင်ဂျွန်အွန်နဲ့ပူတင်တို့ဟာဘယ်နေရာမှာတွေ့ဆုံကြမယ်ဆိုတာကိုတော့အတိအကျမသိရသေးပါဘူး။နယူးယောက်တိုင်းသတင်းစာရဲ့ဖော်ပြချက်အရဗလာဒီဗော့တော့စိတ်ကဲမျိုးမှာတွေ့ဆုံနိုင်ဖွယ်ရှိတယ်လို့သိရပါတယ်။ကင်ဂျွန်အွန်ဟာရုရှားနိုင်ငံစီကိုကြေကာရထားနဲ့သွားဖို့ရှိတယ်လို့လည်းဆိုထားပါတယ်။အမေရိကန်အမျိုးသားလုံခြုံရေးကောင်စီပြောရေးဆိုခွင့်ရှိသူဂျွန်ကာဘီကရုရှားကာကွယ်ရေးဝန်ကြီးဆာဂီရှိုအီဂူရဲ့မြောက်ကိုရီးယားခရီးစဉ်အတွင်းမြောက်ကိုရီးယားနိုင်ငံကရုရှားနိုင်ငံစီကိုအမြောက်ကြည့်စံတွေနဲ့လက်နက်ခရီးပစ္စည်းတွေရောင်းချပေးဖို့တောင်းဆိုခဲ့တယ်လို့ဆိုထားပါတယ်။ရုရှားကကိုရီးယားဝန်ကြီးရဲ့ခရီးစဉ်အတွင်းမှာလည်းမြောက်ကိုရီးယားဟာသူတို့ထုတ်လုပ်ထားတဲ့ခွာဆောင်တိုက်ရှင်ပစ်ဒုံးပျံကိုပထမဆုံးအကြိမ်ထုတ်ဖော်ပြသခဲ့တယ်လို့သိရပါတယ်။နမင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွင်မှလည်းထူခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နော်ရီစီယာသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.norisia.com မှာဝင်ရောက်ကြည့်ရှုနိုင်တယ်လို့ Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နော်ရီစီယာရုပ်သံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။